မင်္ဂလာပါဘုံရီကကနေပြန်လည်ကြိုဆိုပါရရှင်ဒီကနေ့မှာတော့ The Visit လို့ခေါ်တဲ့ found footage ပုံစံမျိုးရိုက်ကူးထားတဲ့ American တဲထိတ်ရင်ဖို့ရုပ်ရှင်ကအကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်ဇလန်ရဲ့အစမှာတော့ဖီလာဒဲဖီးယားမြို့ကအသက်15နှစ်အရွယ်ဘက်ကနဲ့73နှစ်အရွယ်တိုင်းလာတို့မောင်နှမ2ယောက်ဟာသူတို့ရဲ့အဖိုးဖွားတွေစီကို9ရက်အကြာအလဲသွားဖို့ပြင်ဆင်နေကြပါတယ်။ဘာကြောင့်လဲဆိုတော့ဖခင်ဖြစ်သူနဲ့ကွာရှင်းထားတာသိမကြသေးတဲ့သူတို့ရဲ့မိခင်ဖြစ်သူလိုရက်တာကသူ့ရဲ့ရည်စားအစ်လေးနဲ့အတူပြားရည်စံခီးထွက်မှာမို့လို့ပါ။တကယ်တော့လိုရက်တာဟာသူမိဘတွေသဘောမတူတဲ့ကြားကနေလက်ရှိကွာရှင်းလိုက်တဲ့ဘကာတို့ရဲ့ဖခင်ဖြစ်သူအထက်တန်းကျောင်းဆရာတယောက်နဲ့လက်ထပ်ခဲ့တာဖြစ်ပါတယ်။ဒါကြောင့်လက်ထပ်ပြီးတဲ့နောက်ပိုင်းကစလို့15နှစ်လုံးသူ့ရဲ့မိဘတွေနဲ့စကားမပြောဘဲနေခဲ့တဲ့အမျိုးသမီးတူဖြစ်ပါတယ်။ဒီကိစ္စကိုကလေးတွေကိုပြောပြတဲ့အခါမှာတော့သူတို့ရဲ့အဖိုးဖွားတွေကိုတခါမှမမြင်ဘူးတဲ့ဒီကလေး2ယောက်ဟာအခုသွားရမယ်သူတို့ရဲ့ခီးစဉ်အကြောင်းကိုမှတ်တမ်းတင်ရုပ်ရှင်အနေနဲ့မှတ်တမ်းတင်ရိုက်ကူးဖို့စီစဉ်ထားကြပါတယ်။အဲ့ဒီနောက်ဘူရာယုံကိုရောက်တဲ့အခါမှာတော့ဘကာနဲ့တိုင်လာတို့ဟာသူတို့ဘွားမှာတခါမှမမြင်ခဲ့ရဘူးတဲ့အဖိုးဖွားတွေနဲ့ပထမဦးဆုံးချိန်တွေ့ဆုံခဲ့ကြတာကြောင့်အရင်ပြောခဲ့ကြသလိုဘကာကတော့သူတို့ရဲ့အဖိုးနဲ့အဖွားဖြစ်သူကိုနာနာနဲ့ပေါ့ပေါ့လို့နာမည်ပြောင်းခေါ်တာကြောင့်တားအချင်းမြေးနေဆိုသလိုသူတို့ရဲ့မြေးလေးတွေကိုအတော်လေးချစ်နေကြပါတယ်ဒီတော့ကလေးတွေလည်းဝမ်းသာနေကြသလိုအိမ်ရောက်တော့လေဖက်ကာကသူမျက်စိထဲမြင်သမျှအရာအားလုံးကိုအထူးဆန်းဖြစ်ပြီးကင်မရာနဲ့လိုက်ရိုက်နေတာကြောင့်နာနာကလည်းသူတို့လေးတွေရဲ့အမူအရာလေးတွေကိုကြည့်ပြီးအယမ်းကိုကြည်နူးနေပါတယ်အဲ့ဒီနောက်ကလေးတွေကိုအရင်ကသူတို့အမေနေခဲ့တဲ့အပေါ်တက်အခန်းမှာနေရာချပေးလိုက်ပြီးအစာပိုင်းမှာတော့ကလေးတွေလည်းလွတ်လွတ်လပ်လပ်နဲ့ရှောက်သွားကြစောကြရင်းနဲ့အရာအလုံးကပုံမှန်တိုင်းပါပဲဒီလိုနဲ့ညရောက်တဲ့အခါမှာတော့အဖိုးဖြစ်သူကအခန်းထဲကိုဝင်လာပြီးစီကံချက်တချို့ကိုပြောပြပါတယ်ဒီအိမ်ရဲ့မြေရောက်ခန်းထဲမှာစိတ်ရှိတဲ့မှုတွေရှိတာကြောင့်လုံးဝမဝင်ဘူးနဲ့ည9:00နာရီခွဲဆိုရင်အိယာဝင်ချိန်ဖြစ်ပြီးအခန်းထဲကနေအပြင်ကိုအချိန်ခဏလေးတောင်မထွက်ဖို့ကိုလည်းအသေးချာနဲ့ကိုမှားထားပါတယ်မတိခင်ကအကြောင်းမဟုတ်ပေမဲ့အခုလိုတည်သွားတဲ့အခါမှာတော့အဖိုးဖြစ်သူပြန်သွားတဲ့နောက်ပိုင်းကလေးတွေဟာအိတ်မပျော်ကြပါဘူးဒီလိုနဲ့ညတကောင်ကိုရောက်လာတဲ့အခါမှာတော့ဘက်ကတယောက်ဗိုက်ဆာလာတာနဲ့မုံစားဖို့အတွက်အောက်ထပ်ကိုဆင်းလာခဲ့ပါတယ်အစကတော့သူလည်းမိဖို့ကြောင့်တွေကကိတ်မိုးယူဖို့လို့ဆင်းလာခဲ့တာဖြစ်ပေမဲ့ဒီအခိုင်အဝန်းစရာကောင်းတာကနာနာတယောက်အိမ်ထဲမှာလမ်းလျှောက်နေအိမ်ရဲ့နေရာအနှံ့တွေမှာအန်နေတာကိုမြင်လိုက်ရလို့သူလည်းလန်သွားခဲ့ပြီးကိတ်မို့တောင်မြူရဲတော့ပဲအခန်းထဲကိုချက်ချင်းပြန်ပြေးသွားပါတယ်နောက်တစ်နေ့မနက်ကိုရောက်လို့ညကနာနာတယောက်ဘာဖြစ်တာလဲဆိုပြီးအဖိုးဖြစ်သူကိုမေးကြည့်လိုက်တော့နာနာဘယ်မကောင်းဖြစ်နေလို့ပါဆိုပြီးပြန်ပြောလိုက်သလိုညတိုင်း9:00နာရီခွဲကျော်ရင်2ယောက်လုံးဘသူမှအခန်းထဲကအပြင်ကိုမထွက်ဖို့ထပ်ပြီးတတိပေးပြန်ပါတယ်ဒီလိုနဲ့နေဘက်ကိုရောက်တဲ့အခါမှာတော့ကလေးတွေလည်းအိမ်ရဲ့အခြေအနေကိုစူးစမ်းလေ့လာရင်းနဲ့အဖိုးဖြစ်သူကမသွားနဲ့လို့အချိန်ချင်းမှားထားခဲ့တဲ့အိမ်အောက်ထက်ကမြေအောက်ခန်းချင်းချင်းလေးထဲမှာပဲတူတူပုံနဲ့ကစားကြပါတယ်အဲ့ဒီနောက်ဘက်ကတယောက်ကင်မရာကိုကင်ပြီးတိုင်လာကိုလိုက်ရှာနေတော့ရုတ်တရက်နာနာကတလိမ့်ဆန်တကောင်လိုပုံစံမျိုးနဲ့သူ့စီကိုအယမ်းမြန်တဲ့အချိန်နဲ့တွားသွားပြီးဝင်လာတာကိုတွေ့လိုက်ရတာကြောင့်ဘက်ကလည်းကြောက်လန့်ပြီးအပြင်ကိုအမြန်ထွက်ပြေးလိုက်ပါတယ်နာနာကတော့သူအဲ့ဒီလိုကြောက်လန့်ပြီးထွက်ပြေးသားတာကိုကြည့်ရင်ဒါကိုဟာတာတစ်ခုလိုသဘောထားပြီးရင်မောနေပါတယ်ဒီလိုနဲ့ခဏကြာတော့ဒေါက်တာဆမ်ဆိုတဲ့ဆရာဝန်တယောက်ရောက်လာပြီးအဖိုးဖွားတွေကိုလာမေးပါတယ်အဲ့ဒီအချိန်နာနာနဲ့ပေါ်ပေါ်တို့2ယောက်ကလမ်းလျှောက်ထွက်နေကြတာကြောင့်ဆရာဝန်ကတော့သူတို့ဆေးရုံမှာ volunteer လုပ်တာကိုအဖိုးနဲ့အဖွားကမလာကြလို့လာကြည့်တာပါဆိုပြီးပြောပြပါတယ်တစ်ဖက်မှာတော့အဖိုးဖွားတွေမရှိတော့တိုင်လာတယောက်စူးစမ်းကျင်စိမ့်နဲ့စတိုကန်တွေကိုဝင်ကြည့်တဲ့အချိန်ဒေါင်းတနေရာမှာအပုံလိုက်ဖြစ်နေတဲ့လူကြီးသုံးဒိုင်ဘာတွေကိုတွေ့လိုက်ရပါတယ်တိတ်မကြခင်အဖိုးဖွားတွေပြန်ရောက်လာတဲ့အခါမှာတော့သူတို့ကိုမျိုးရဲလိုက်ပို့ပြီးအဖိုးဖြစ်သူကကလေးတွေကိုသူတို့အမေတက်ခဲ့တဲ့အကြောင်းကိုလိုက်ပြပါတယ်။ဒါပေမဲ့ခဏနေတော့သူတို့နောက်ကိုလူတချို့လိုက်လာတယ်ဆိုပြီးအဆုံးမရှိအစမရှိအဖိုးဖြစ်သူကပြောလာပြီးလမ်းတစ်ဖက်မှာရှိတဲ့လူတစ်ယောက်ကိုအဖိုးကပြေးပြီးရန်သွားရှာတာကြောင့်ကလေးတွေကဝိုင်းတားလိုက်တော့မှအဖိုးကသူ့ထင်လွဲတာပါဆိုပြီးပြန်တောင်းပန်ပါတယ်။ဒီလိုနဲ့ည10:45မိနစ်အချိန်ကိုရောက်တဲ့အခါမှာတော့အရင်ညကလိုအခန်းတကားဝကနေကြောက်စရာအတန်တွေကိုကြားရပြန်ပါတယ်။ဒါကြောင့်တကားဖွင့်ကြည့်လိုက်တဲ့အခါမှာတော့နာနာတယောက်သူတို့မြင်လိုက်ရတဲ့မြင်ကွင်းကတိတ်ပြီးကြောက်စရာကောင်းပါတယ်။ဘာကြောင့်လဲဆိုတော့နာနာတယောက်အဝတ်စားမပါပဲတကားကိုခွေးတကောင်လိုမျိုးကုတ်ချစ်နေတာကိုတွေ့လိုက်ရတာကြောင့်သူတို့လည်းတကားကိုအမြန်ပိတ်လိုက်ရပါတယ်။နောက်တနေ့မနက်မှာတော့နာနာကမနက်စာပြင်ပေးရင်ဘကာရဲ့ laptop ကင်မရာပေါ်ကိုစီပူတွေဖိမိသွားလို့ဘကာကိုတောင်းပန်လိုက်ပြီးအဲ့ဒီနောက်အမေဖြစ်သူနဲ့ Skype ပြောတဲ့အခါမှာတော့မျက်နှာမမြင်ရတော့ပါဘူး။ကလေးတွေကတော့သူတို့ရဲ့အမေဖြစ်သူကိုအဖိုးဖွားတွေကထူးဆန်းနေတဲ့အကြောင်းကိုပြောပြကြပေမဲ့အမေဖြစ်သူကတော့လူကြီးတွေဆိုတာကဒီလိုပါပဲဆိုပြီးနှစ်သိမ့်ပါတယ်။အဲ့ဒီနောက်နေ့လေခင်းရောက်တော့ဘကာကနာနာကိုအင်တာဗျူးလုပ်ပါတယ်။အင်တာဗျူးထဲမှာလွန်ခဲ့တဲ့15နှစ်ကကိစ္စကိုမေးလိုက်တဲ့အခါမှာတော့နာနာတယောက်ကြောက်စရာကောင်းလောက်အောင်တုံရင်ပြီးစိတ်ဖောက်ပြန်လာပါတယ်။ဒီလိုနဲ့ည10:16မိနစ်ရောက်တော့အရင်ညတွေထက်ဆိုးတဲ့အခန်းပြင်ကဆူညံတန်တွေကိုကြားရပြန်ပါတယ်။တကားဖွင့်ကြည့်လိုက်တော့နာနာကလက်နှစ်ဖက်ကိုနောက်ပစ်ပြီးအယူတယောက်လိုကိုဘက်ဒီဘက်အမြန်ပြေးနေတာကိုတွေ့လိုက်ရပါတယ်။ဒီအခါကင်မရာနာကိုတွားသွားပြီးကတ်လာတော့မလို့ဖြစ်တဲ့အချိန်မှာတော့
တကားကိုအမြန်ပိတ်လိုက်ရပါတယ်အဲ့ဒီနောက်၄ရက်မြောက်ကိုရောက်တဲ့အခါမှာတော့နာနာတယောက်ဘာကြောင့်မှမသိရေတွင်းထဲကိုစိုက်ကြည့်နေတာကိုမြင်ရပါတယ်ဒီတော့ကလေးတွေကိုလည်းဘာကိုများအလောက်ကြည့်နေလဲဆိုပြီးသူတို့လည်းသွားကြည့်ပေမဲ့ဘာကိုမှမတွေ့ရပါဘူးအဲ့ဒီနောက်ညနေဘက်ကိုရောက်တော့ Stacy ဆိုတဲ့အင်းကြီးချင်းတယောက်ကမုန်းလာပေးပါတယ်ညဘက်ရောက်တော့နာနာတယောက်နံရံဘက်ကိုလှည့်ပြီးတယောက်တည်းရည်နေတယ်လို့အဖိုးကလည်းတနက်ကိုပါဇက်ထဲထည့်ပြီးပြစ်ဖို့လုပ်နေတာကိုသူတို့တွေ့လိုက်ရပါတယ်ဒီညမြင်ကွင်းဟာအရင်ညတွေထက်အစာပေါင်းများစွာထူးဆန်းနေတာကြောင့်ကလေးတွေလည်းကြောက်ကြောက်လန့်လန့်နဲ့အိမ်ကမ်းမှာ hidden camera ကိုတက်ထားခဲ့ပါတယ်မနေ့ရောက်လို့ပြန်ကြည့်လိုက်တဲ့အခါမှာတော့ညကနာနာတယောက်ဓမ္မကြီးကိုကိုင်းပြီးသူတို့အခန်းတကားကိုလာထုနေတာကိုတွေ့လိုက်ရပါတယ်ဒီတော့မှသူတို့လည်းနာနာကသူတို့ကိုတတ်ဖို့ကြိုးစားနေမှန်းကိုသိလိုက်ရပါတယ်ပြီးတော့ဒီနေ့ဟာသူတို့ရဲ့အမေပြန်လာမယ့်ရက်ဆိုတော့ကလေးတွေလည်းအပြင်ထွက်ပြီးအချိန်ပြိုးဖို့လုပ်ကြပါတယ်ဒီကြားတဲ့အမေဖြစ်သူရောက်လာခင်မှာဘက်ကwebcam ပေါ်ကစီတွေကိုတန်ရှင်းလုပ်ပြီးအမေဖြစ်သူနဲ့ Skype ပြောရင်သူတို့ရဲ့အဖိုးဖွားတွေကပုံမှန်မဟုတ်ဘဲကြောက်ဖို့ကောင်းနေတဲ့အကြောင်းကိုပြောရင်ဗရင်ပေါက်ကနေနာနာနဲ့ပပေါ်တို့ကိုလှမ်းရိုက်ပြလိုက်ပါတယ်ဒီမြင်ကွင်းကိုမြင်လိုက်တဲ့အခါမှာတော့သူတို့အမေပြန်ပြောလိုက်တဲ့စကားကအဲ့ဒါသားတို့အဖိုးဖွားတွေမဟုတ်ဘူးဆိုတဲ့စကားဖြစ်တာကြောင့်သူတို့လည်းသွေးပြတ်မတက်လမ်းဖြန့်သွားခဲ့ရပြီးတပတ်လုံးသစိမ်းအဖိုးဖွားကြီးတွေနဲ့နေခဲ့ရတာတွေကိုပြန်တွေးရင်ကြောက်လန့်နေကြပါတယ်ဒီအခါသူတို့မိကရဲကိုလန့်ခေါ်ပေးနေတော့အဖိုးဖွားတူတွေကပြန်ရောက်လာကြပါတယ်သူတို့ရဲ့အင်းကြီးချင်းဖြစ်တဲ့ Stacy တယောက်ကတော့တစ်ပင်မှာချိတ်ဆွဲခံထားရပြီးတင်းနေတာကိုလည်းတွေးလိုက်ရပါတယ်အဲ့ဒီနောက်မှာတော့အဖိုးကြီးကကလေးတွေကိုယာစီဘောဆိုတဲ့ဂိမ်းကိုအတင်းကစားခိုင်းနေတာကြောင့်ဘက်ကအကြောင်းပြချက်တစ်ခုပေးပြီးထွက်လာကမြေအောက်ခန်းထဲကိုဆင်းကြည့်လိုက်ပါတယ်ဒီအခါသူမြင်လိုက်ရတာကတော့အဲ့ဒီမှာသူတို့ရဲ့အဖိုးဖွားရင်းတွေရဲ့အလောင်းတွေကိုတွေ့လိုက်ရတာဖြစ်ပါတယ်တကယ်တော့ဒီအဖိုးကြီးနဲ့အဖွားကြီးဟာစိတ်ကျမ်းမာရေးဆေးရုံကထွက်ပြေးလာကြတဲ့စိတ်စားလူနာတွေဖြစ်ပြီးသူတို့ရဲ့အဖိုးဖွားရင်းတွေကိုတက်ကနေရာဝင်ယူထားကြတာဖြစ်ပါတယ်အခုသူတို့မြင်နေရတဲ့နာနာအတုဟာအရင်တော့ကသူ့ကလေးကိုရေတွင်းထဲကိုပစ်ချပြီးတက်ခဲ့မှုတဲ့ရာဇဝင်ရှိပြီးစန်တောင်နင်းလို့ခေါ်တဲ့နေဝင်စိတ်ပေါက်ပြန်တဲ့ယောဂရှိသူဖြစ်ကြောင်းကိုလည်းသိလိုက်ရသလိုအဲ့ဒီအခိုင်ပေါ့ပေါ့ဟာရောက်လာပြီးဘကာကိုဖမ်းကအခန်းထဲမှာထည့်ပိတ်ထားသလိုတိုင်လာကိုလည်းမစင်တွေနဲ့ပေးချအောင်လုပ်ပြီးရဲရဲဆက်ဆက်စတင်နှိပ်စက်ပါတော့တယ်ဒီလိုနဲ့နောက်ဆုံးမှာတော့ဘကာကမှန်ခွဲစားနဲ့နာနာအတုကိုထိုးတက်နိုင်တယ်လို့တိုင်လာကလည်းရေခဲတက်တာတကားနဲ့အဖိုးတုကိုရိုက်တက်နိုင်ပါတယ်အဲ့ဒီနောက်မကြခင်မှာတော့မြန်မာကားတွေရဲ့အတိုင်းဇလန်ပီမှာရဲတွေရောက်လာကြပြီးကလေးတွေကိုကယ်တင်ကလွတ်မြောက်သွားကြရင် The Visit ဆိုတဲ့ရုပ်ရှင်လည်းဒီဇက်ဝင်ခန်းနဲ့ပဲပြီးဆုံးသွားခဲ့ပါတယ်ဒီလိုဗီဒီယိုမျိုးတွေကိုနောက်ထပ်ကြည့်ရှုချင်တယ်ဆိုရင်တော့ Subscribe လေးလုပ်ပေးပြီးဒီဗီဒီယိုလေးကိုလည်း Like ပေးခဲ့ကြပါအောင်နော်အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်ရှင်